မြန်မာနိုင်ငံတဝန်းလုံးမှာထုတ်ပြန်ချက်အရစစ်အာဏာသိမ်းမှုကာလ1985ရက်အတွင်းပြည်သူ9460အထိအကြမ်းဖက်တပ်ဖြတ်ခံခဲ့ရကြောင်းသိရပါတယ်။ပြန်လည်လွတ်မြောက်လာသူကတော့6315ဖြစ်ပါတယ်။အာဏာသိမ်းစစ်အုပ်စုရဲ့အကြမ်းဖက်တပ်ဖြတ်မှုကြောင့်ရန်ကုန်မြို့မှာကြာဆုံးသူအများဆုံးရှိခဲ့တာ။မွန်ပြည်နယ်မှာတော့ကြာဆုံးသူ82ဦးအထိရှိလာခဲ့ပြီးဖမ်းဆီးခံရသူ100ကျော်ရှိပြီဖြစ်ကပြီးခဲ့တဲ့ရက်မှာတော့အကြမ်းဖက်စစ်ကောင်စီတပ်ဟာရေထဝယ်လမ်းပိုင်းပြန်လည်ထိန်းချုပ်နိုင်ဖို့အတွက်အင်အား300ကျော်နဲ့စစ်ကြောင်းထိုးလာတာကြောင့်တိုက်ပွဲတွေနဲ့နေ့စဉ်အမျှဖြစ်ပွားခဲ့တာအဲ့ဒီတိုက်ပွဲတွေဟာရေးမြို့နယ်ပြည်တော်စုလမ်းပိုင်းပေါ်မှာနေ့စဉ်နဲ့အမျှတိုက်ပွဲတွေဖြစ်ပွားနေသလိုတိုက်ပွဲတွေအတွင်းအကြမ်းဖက်စစ်ကောင်စီဘက်ကချက်ချင်းဆိုသလိုစစ်ကူပို့ဆောင်တာတွေလည်းရှိနေပါတယ်။စစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်ဟာမော့ကနင်ကျေးရွာကနေမော့ကနင်ရွာတက်ကနင်ကမော့လိမ္မော်ချမ်းနှစ်ကရင်ကျေးရွာတွေအထိထိုးပေါက်ဝင်ရောက်လာဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းထိုးလာတာကြောင့်ဇူလိုင်29ရက်နေ့ကလည်းလိမ္မော်ချမ်းကျေးရွာအနီးမှာနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့သလိုရေးအခြေဆိုင်အမှတ်318အမြောက်တပ်ကလက်နက်ကြီးအဆက်မပြတ်ပစ်ကူပေးခဲ့တာပြည်သူ့ကာကွယ်ရေးတပ်မတော်စစ်ကြောင်းတစ်ကြောင်းဖြစ်တဲ့တောင်ညိုစစ်ကြောင်းတာဝန်ရှိသူကတော့ရေးထွက်ဝယ်လမ်းပိုင်းပြန်လည်ထိန်းချုပ်ဖို့ကြိုးပမ်းလာတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုအကောင်းဆုံးခုခံတိုက်ခိုက်သွားမယ်လို့ပြောပါတယ်ပြည်သူတွေအနေနဲ့ရေဒဝဲလမ်းပိုင်းကိုမလိုအပ်ဘဲခရီးမသွားဖို့နဲ့မဖြစ်မနေသွားလာရပါကတိုက်ပွဲသတင်းတွေနားထောင်ပြီးမှသွားလာကြဖို့လက်ရှိမှာဖြစ်ပွားနေတဲ့ရေထဝဲလမ်းပိုင်းတိုက်ပွဲတွေအတွင်းအရက်သား2ဦးထပ်မနေထိခိုက်ဒဏ်ရာရရှိခဲ့ပြီးနှစ်ဖက်ထိခိုက်သေဆုံးတာတွေလည်းရှိနေပါတယ်ရေထဝဲလမ်းပိုင်းလက်လွတ်ထားရတဲ့အကြမ်းဖက်စစ်ကောင်စီတပ်ဟာလက်နက်ခဲယံရိခါတွေအပါအဝင်စစ်ကူပို့ဆောင်ရမှာရေလမ်းကိုသာအသုံးပြုနေရတာနဲ့စစ်ရေးကုန်သိက္ခာပြန်လည်အဖက်ဖို့အတွက်စစ်ကြောင်းထိုးလာတာဖြစ်ပါတယ်ရေဒဝဲလမ်းပိုင်းကိုပြီးခဲ့တဲ့နှစ်ကစပြီးတော်လန်ရေးတပ်ဖွဲ့တွေထိန်းချုပ်ထားတာဖြစ်ပြီးလုံခြုံရေးစစ်ဆေးမှုတွေကိုလည်းမကြာခဏဆိုသလိုလှုပ်ဆောင်နေပါတယ်ဒုက္ခသည်စခန်းတိုင်းမှာဝင်လာတဲ့လူသစ်တွေကိုထိုင်းအာဏာပိုင်တာဝန်ရှိသူရဲ့အမိန့်အရဒုက္ခသည်စခန်းမှာဝင်လာတဲ့သူတွေကိုတေချာပြန်စီစစ်ခိုင်းနေလက်ရှိအခြေအနေအရမကောင်းတဲ့လူတွေရောပြီးဝင်နေမှာစိုးရိမ်တာလဲပါတယ်ပြီးတော့မူရစေဝါလုပ်တဲ့သူတွေလားစန့်ကျင်ရေးလုပ်တဲ့သူတွေလားအဲ့ဒါကိုပြန်စီစစ်မယ်ပြန်စစ်တဲ့အထဲမှာလူသစ်တွေဆိုရင်ပြန်ပို့မလားဘယ်ကိုပြန်ပို့မလဲဆိုတာကတော့မကြားရသေးပါဘူးဟုစောပွဲစည်းကပြောသည်ထိုင်းမြန်မာနယ်စပ်ရှိဒုက္ခသည်စခန်းများ၌မြန်မာနိုင်ငံတွင်စစ်တပ်အာဏာသိမ်းပြီးနောက်အသစ်ထက်မှန်ရောက်ရှိသည့်လူသစ်စီရင်များပြန်လည်စစ်ဆေးအတည်ပြုရန်ထိုင်းအာဏာပိုင်များကညွှန်ကြားထားသည်ဟုကရင်ဒုက္ခသည်စခန်းတာဝန်ရှိသူများကပြောသည်နိုဘိုဒုက္ခသည်စခန်းတာဝန်ခံစောကျော်ဝေါ်ကကျွန်တော်တို့စခန်းမှာတော့လာစမ်းပိုင်းလာပြီးစစ်ဆေးမယ်လို့ပြောတယ်။ဒါကအထက်မိန့်ဆိုတော့သူတို့မှာဒုက္ခသည်ကိုလက်ခံတဲ့ဥပဒေစည်းမျဉ်းစည်းကမ်းရှိတာကိုလာရှင်းပြတယ်။စရင်နဲ့အသေးရောက်လာတဲ့လူတွေကိုတော့စီကန်းချက်အရလောလောဆယ်ရောက်လာတဲ့သူတွေကိုပြန်ခိုင်းမယ်ဆိုရင်လေနေဆက်မှာဆွေမျိုးမရှိတဲ့သူတွေကတော့အဆင်မပြေဘူးရေကြီးတာတွေရှိသေးတယ်ကျွန်တော်တို့လည်းကူညီပေးခြင်းပေမဲ့သူတို့လက်မခံတော့ဘလို့မှလုပ်ပေးလို့မရဘူးဟုပြောသည်ဒုက္ခသည်စခန်းများအတွင်ယာယီလာရောက်ခိုးလုံနေသူများကိုစခန်းတာဝန်ရှိသူတို့ကဒုက္ခသည်စရင်အတွင်ထည့်သွင်းထားကာယခင်စရင်ရှိထားသည့်သူများသည်တတ်မှတ်ရိခါများရရှိကြောင်းသိရသည်အကြမ်းဖက်ဗမာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းဒုက္ခသည်စခန်း၌လာရောက်ခိုးလုံသည့်လူသစ်များရှိသည့်အတွက်ထိုင်းအာဏာပိုင်ကအဆိုပါစရင်ကိုကောက်ယူခိုင်းခြင်းဖြစ်ကြောင်းကရင်ဒုက္ခသည်များကော်မတီစောပွဲစည်းကယခုလိုပြောသည်လာမည့်ဩဂုတ်လပထမအပတ်တွင်နိုဘိုဒုက္ခသည်စခန်း၌လူဦးရေစရင်စတင်အတည်ပြုစစ်ဆေးမည်ဖြစ်သလိုဒုက္ခသည်စရင်တွင်မရှိသည့်သူများကိုထိုင်းအာဏာပိုင်တို့မှလက်ခံခွင့်မပေးကြောင်းသိရသည်တနင်္လာရီတိုင်းဒဝဲမြို့နယ်တောင်သုံးလုံးရွာမှာဇူလိုင်လ28ရက်နေ့ကမပေါက်ကွဲသေးတဲ့40မမဘုံသီးကိုစော့ကစားမိရာမှာပေါက်ကွဲမှုဖြစ်ပွားတာကြောင့်ကလေး2ဦးသေဆုံးပြီးနောက်ထပ်ကလေး2ဦးဒဏ်ရာရခဲ့တယ်လို့ဒေသခံတွေကပြောပါတယ်4နှစ်အရွယ်ကလေး2ဦးသေဆုံးတာဖြစ်ပြီးဒဏ်ရာရတဲ့4နှစ်အရွယ်နောက်ထပ်ကလေး2ဦးကတော့မစိုးရိမ်ရဘူးလို့ဒေသခံ2ဦးကပြောပါတယ်ကလေး1ယောက်တော့ပွဲချင်းပြီးဆုံးတယ်နောက်ကလေး1ယောက်ကတော့ဆေးရုံခေါ်သွားရင်းနဲ့လမ်းမှာပဲဆုံးတယ်က
当东龙的大家一个人的靠东啊，你将我你帮着拉入，你说拉入，楼客的地大，阿里妈将给的绿色妈妈帮的个克里瑞个有所米啦。一个人没拉转个，当东龙的大家，将他是公司的个，你将我你带开的，你便是将瑞个，你爱瑞个，你说偏是拉瑞是给的路，地大看瑞个表话的，地给山的不得比。周边车业务将拍摄公司的另外一段标杆亚度单路木业文字有得难的这里风呢是对给别人那看皮书那么细吧不比给人送了雷人的家来这位没有一些变一国家木兰人将来嘛包括木皮开拉将德国内月将来都有得送比你是那有得样压给人路地大看瑞个标话的但里面也几大张，李大根是唐朝古，该在也是看瑞古，你也水平他也罢的，西北张不还没有内马，下一辈该在也是看，你辛苦困了他呗，没有大李唐朝，没有的米李唐阿雅你吧，叔叔帮路也是唐阿雅朝，你也差他辈的路，真怕是讲谁个，苏来你辛苦也内马，得点头变马的，但里面一下，苏来你辛苦也内年内超那一块马，也买他古超辈。交流你的路，阿将拍摄公司牟利沃达内，是拉维然娘家母乌西塔那个，特定图片他话的，但里面以下，脑袋也转，恁那么看家生那边没，所以伊买车嘛，是悉尼奶奶路来说话的，阿拉都你也记阿张，不哭不等。比林斯隆内现在没有人把握，这边呢也中尼亚人路牟利沃达内，是拉维然娘家母乌西塔那个，特定图片他话的。